တော့ကျွန်တော်ဒီမှာတော့ဝက်စကောင်ကြီးနဲ့ကတာအတွက်ထုတ်ပေးထားတဲ့မြို့တစ်မြို့ကခရိုင်အစင်းရထုတ်ပေးတယ်ဒီမှာအောက်မှာဖော်ပြထားတယ်ဘယ်မြို့နယ်ကဘယ်မြေလက်မှတ်မတော့ဒါအကျိုးဆက်ကောင်ရဲ့လက်မှတ်ဒီကျိုးဆက်ကောင်ရဲ့လက်မှတ်ကိုဒီလက်မှတ်ပါမှလုတ်ပေးမယ်ဆိုပြီးသတ်မှတ်ထားတဲ့အတွက်ငယ်တော့ဥတော်တော်တော့နိုင်တာပေါ့နော်ဒီပတ်စနာလေးရရှိတယ်တို့တော့ကျွန်တော်ကတရားဝင်အစွန်ပြခိုင်ခိုင်ရှိရဆိုတဲ့နေရာမှာအမွေဆက်ကောင်ရဲ့လက်မှတ်ကိုတာတောင်းခံရတဲ့ဘောရစီရရှိတယ်တရားကတော့ပစ္စည်းခွဲတာလည်းခွဲပလိုက်တာပဲ။အမေဘုံစီမံခံခွဲတာလည်းခွဲပလိုက်တယ်။အဲ့ဒီအမိန်ကြီးကိုမြို့နယ်လက်စီကိုလာတဲ့ခါမှာမြို့နယ်လက်စီကပုံစံခုနှစ်ပြောင်းပေးဖို့သတ်မှတ်ထားတယ်။အမေခွဲတဲ့အတွက်ပြောင်းပေးမယ်။ရောင်းဝယ်အလွယ်ပြောင်းပေးကံအတွက်ပုံစံခုနှစ်ပြောင်းမယ်လား။ညွန်ချက်ချက်လေး။နောက်ဆုံးတော့ညွန်ချက်ချက်လေး။အဲ့ညွန်ချက်ချက်လေးအမေဘုံခွဲတဲ့အတွက်ပြောင်းပေးမယ်။အမေကိုလက်အောင်ရရှိရတဲ့အတွက်ပြောင်းပေးမယ်ဆိုရင်ညွန်ချက်ချက်လေးမရှိတဲ့အတွက်သူကလုတ်ပြီးလို့မရအောင်။အဲ့တော့တရားကတော့ပစံကုန်နေသွားတယ်အောက်မှာလက်စီကလိုက်လုံပြီးနေတဲ့ကိစ္စတွေအများကြီးကြုံရှိတာနောက်တစ်ခုကဥပဒေကိုလုံးကောက်တော့တရားဝင်ရဲ့အမြင်ကဥပဒေပါတဲ့စကားရက်တွေလုံးကောက်တယ်သူ့ဘက်ကမမောဥပဒေမှာဒီစကားဖော်ပြလို့ကောက်တာကောက်ရမယ်ကျွန်တော်ဘာဖြစ်လဲဆိုတော့လက်လျာမီစမောကိန်းကိစ္စရင်းနဲ့ပြဿနာကျွန်တော်တက်တယ်ဥပမာပဲကျွန်တော်ကဒီမှာရင်းနှီးကြောင်းမဖြစ်တဲ့ကိစ္စတကူကြီးဝနေရောအကြောင်းမှာမီနူကျုံအငင်းပေါ်တယ်အငင်းပေါ်တော့ဘယ်သူမှမလုပ်သေးဘူးဘယ်သူမှမလုပ်လို့တားတာအဲ့ကျမှာတစ်ဖက်ကဝင်လို့လေလုတ်တဲ့အတွက်ဒီလူတွေကိုတရားဆွဲဆိုအရေးကြီးအမိမနာခံမှုနဲ့ကျွန်တော်ကနေပေါ်ဆွဲတယ်ပုံမှန်35နဲ့ကျွန်တော်ကအရေးကြီးတယ်ရေးပေါ်တော့အယူခံတဲ့အခါမှာကျွန်တော်ကတရားဝင်ချုပ်ကိုတက်သွားတာပေါ့တက်တော့ဆွမ်းမဲ့ရေးချတာဟာဒီတစ်ဖက်ကျမ်းမှာရှိရမြေဒီမြေကိုဘယ်သူမှမပေးသေးဘူးဘယ်သူမှမပေးတဲ့အတွက်ဒီမြေနှုတ်ကိုဘယ်သူမှလုတ်ပိုင်ခွင့်မရသေးဘူးလုတ်ပိုင်ခွင့်မရတဲ့ပုံကူကိုလူပံငွေရတဲ့ပုံကိုစီကံပြတ်မှာရေးပါမယ်လူပံငွေမရသေးတဲ့ပုံကိုရေးယူတဲ့အတွက်ဥပဒေနဲ့မညီဘူးဆိုလို့တော့သူဥပဒေလုံးကောက်ကိုပြောတာဟုတ်ဖြစ်စင်ရသူသဘောပေါက်မြင်းနူကျွန်းမြင်းနူကျွန်းဆိုတော့ဘယ်တော့မှပုံစံခဏမပေးဘူးမြင်းနူကျွန်းကတည်းကတရားလီပဲပေးရတာဒါသူနားမလဲတရားလီကျော့ကအဲ့တော့လူပံငွေဒီလက်မှတ်မရသေးဘူးဆိုသုံးသပ်တယ်ဒုတိယတစ်ချက်ဒီမြင်းနူကျွန်းကိုပေါ်ရင်ဒုတိယဓာတ်ပြဖြစ်တဲ့အတွက်ဒီနေ့ကျော်ဘယ်သူမှမတက်အောင်အမိညာမှာတက်ရမယ်ခွဲပြီးမှတက်ရမယ်ဆိုသတ်မှတ်တာအစင်လာရဒါဒေသန္တရကျွန်တော်ကစီရင်မှုเนาะအမိအာနာရင်းနဲ့ထင်းကြောပါနှစ်ဆိုရင်ပြိပကဖြစ်လို့အဲ့ဒါသူကနားမလဲဘူးအဲ့တော့အဲ့လိုတရားဆွဲတဲ့ရေးယူတာကိုဥပဒေနဲ့မမီလို့မလုပ်ရဘူးတော်တယ်နည်းဝင်ဦးတဲ့လူဝင်ပြီးခုတ်တာထက်တာကိုရင်းနှီးရောက်တော့သေးကုန်တာပေါ့နော်ဒါမသေးခင်ကြားမှာမသေးခင်အချိန်လေးမှာထုတ်ပြန်ခဲ့တဲ့အမိတကူစီရင်ချက်တကူအမတရားရုံးကြီးတရားမျိုးပေါ်မှာပောက်ချက်ချဘူးရဥပဒေပေါ်မှာလုံးကောက်ကောက်တာပဲရှိတယ်ကျွန်တော်ကတကယ်တကယ်လက်တွေ့မှာကျွန်တော်ကပြဿနာအများကြီးရှိတယ်ဒုတိယတစ်ချက်ကကျွန်တော်တဏ္ဍာရီမှာပေါ့တဏ္ဍာရီမှာဖခင်ဖြစ်သူကအသက်ကြီးတယ်သူမလုပ်နိုင်တော့ဘူးဇာတိကိုလွယ်ဇာတိလို့တော့ဆင်းနေရှိပါတယ်ဆင်းနေရှိတော့ပုံစံခုနှစ်ပေးတဲ့ကာလမှာလက်ငုတ်ကလည်းဆင်းနေရှိနေပြီသူ့ဘက်မျိုးမှာလုတ်တယ်ကြည့်ကြလုတ်ကန်နေတဲ့အတွက်သူ့ကိုပုံစံခွင့်ပေးလိုက်တယ်ပုံစံခွင့်ပေးလိုက်တဲ့အခါမှာသမီးတွေအမြောက်ပေးတာဟာအဖေသူ့ပေးလိုက်သမီးတို့မရတော့ဘူးဘာဘူးလို့ဆိုတဲ့အခါမှာအဖိုးကြီးကမူလမူရင်းတင်တယ်ပြီးပြီးနောက်ပိုင်းကျွန်တော်မျိုးကလက်ချက်လက်ကိုဖြစ်နေတဲ့เนาะကျွန်တော်တို့ပုဂ္ဂိုလ်ကတာကြီးဖြစ်တဲ့အတွက်တာကြီးကိုရန်ပြီးတော့ဂျန်နဲ့ကျွန်တော်ကကျေးဝါလျက်စီရလုတ်ပြန်မပေးတယ်အယူခံတယ်မျိုးနဲ့ခရိုင်တိုင်းတိုင်းအဆင့်တီဟာတောက်ဝယ်ပြီးတယ်အဲ့မှာတိုင်းအဆင့်ကလည်းလိုသွားတာတစ်ချက်ပဲရှိတယ်တကြီးရောထပ်ပန်ကြီးပြီးစီမူလလောက်ကနေဒါလေးဆုံးဖြတ်ပြီးလို့လေတို့တော့တောက်ကိုလည်းပဲပြီးတယ်ဥပဒေနဲ့ကြီးရဲ့အဲ့မှာတဖက်ထားကျွန်တော်တက်တဲ့ခါကျတော့ဒါကတရားဝင်ဒီအားကဒါတာကြီးကတာကြီးနဲ့တော့ဖြစ်တာမဟုတ်ဘူးတာကြီးကနောက်တော့လွဲရတယ်တာကြီးလည်းလို့ခုလို့တာတနေ့၄၅၆လောက်ရှိပြီးဒီဟိုလူကပုံစံခဏရတာပေါ့အဲ့တော့အဲ့မှနေတခါလေအဲ့မိမကြီးသားကြီးကြီးကတရားဝင်အယောင်းဝယ်အလွယ်ပြောင်းနေတတ်မှတ်ထားတဲ့အချိန်မလွယ်ပဲနဲ့တရားဝင်လွှဲတဲ့အတွက်တရားဝင်ဦးတော့ဒီပုံတော့ခဏကိုလက်ပုံဖြတ်တယ်ဆိုပြီးတတ်မှတ်တယ်တော့ကျွန်တော်ဆွေးနွေးစရာရှိတာဟုတ်ပြီအဲ့ကာလမှာတရားဝင်လွှဲပြောင်းကိုဘယ်သူလုပ်ခွင့်ပေးတယ်ဘယ်နေရာလုံနေလို့ကြားတယ်လုံနေတာကြားလို့ကတော့တိလို့ကတော့ထောက်ထားရှိရင်ကျွန်တော်လည်းဖြတ်ခံပါတယ်အဲ့တော့တရားဝင်မလွှဲပြောင်းလို့နော်သူက
ဒီလိုပုံသက်ခလေးသူနာမည်ပေါက်ကွေမျိုးဆိုအဲ့ကာလမှာရှိနေတဲ့ကျွန်တော်ကလက်ရှိလက်ငုပ်တွေပုံစံခလေးကိုလက်ရှိလက်ငုပ်ကိုပေးပြီးတော့သတ်မှတ်ထားတယ်အဲ့လက်ရှိလက်ငုပ်တွေအားလုံးကဘယ်သူမှတရားဝင်မှာဦးရောဝင်တော့မယ်เนาะအဲ့တော့တရားစီရင်လုပ်ပြီးဥပဒေစီရင်ရကိုအဓိကယူတာအမှန်တယ်မြေမှာစီမံခန့်ခွဲတဲ့လက်တွေဖျက်ရတဲ့ကွာခြားမှုတွေအများကြီးရှိတယ်လို့ကျွန်တော်ကသုံးသပ်တွေ့ရှိရပါတယ်အခုကျွန်တော်ကအဓိကအဖြစ်ကျွန်တော်ဖြစ်နေတဲ့လေယာဉ်မြေလွတ်ပိုင်ခွင့်ကိုလက်ရှိဆောင်ရွက်နေတဲ့အမွေဆက်ခံရင်းနဲ့နောင်ပေါင်ကလဲလဲပေကန်းစာချုပ်တွေကိုချုပ်ဆိုမှတ်ပုံနေတဲ့ကိစ္စဒါကအော် hot item ဖြစ်တာပေါ့နော်အဲ့တော့ပထမဆုံးအမွေဆက်ခံရင်းအတွက်ကိုဘိုလစီကညွန်ကြက်ကျက်တင်မင်းဆောင်2019ကိုထုတ်ပြန်ထားပါတယ်တင်မင်းဆောင်2019မှာကျွန်တော်ကဘယ်လိုသတ်မှတ်ထားလဲဆိုတော့ပထမအမွေဆက်ခံရတဲ့ကိုရှောက်မယ်ရှောက်တဲ့အတွက်ပုံစံ9ရပြီးတဲ့ပုံကူနဲ့ပတ်သက်တဲ့ပုံကူပါပဲရှောက်ရဒါလည်းကျွန်တော်ကမြို့နယ်လက်စီအတွင်းပြည်နယ်မြေစင်းလာဥတီရှောက်အောင်မယ်။ဘယ်ပုံစံနဲ့ရှောက်မလဲဆိုရင်ကျွန်တော်ပုံစံ6ကနဲ့ရှောက်အောင်။ပုံစံ9မူရင်းပါမယ်။ရရရထောက်ကံပါမယ်။အရေးကြီးတဲ့ထောက်တာပါဖြစ်လေ။ပုံဆက်ခံရင်းအတွက်စီရင်ပိုင်ခွင့်ရှိတဲ့တရားဥပဒေထုတ်ပေးတာဒီမွေဆက်ခံရင်းမှမမီဘူး။အဲ့တော့သတ်မှတ်ထားတဲ့ပုံစံ6ကရောနေရာမြေဥပဒေရောဘာအဓိကပြောလဲဆိုတော့မွေဆက်ခံရင်းနဲ့နာမည်ပေါင်းလို့ရတယ်အမီပြောင်းလို့ရှောက်တယ်။ရှောက်ရင်တရားလုံးကထုတ်ပေးတဲ့အမွေဆက်ခံခြင်းလက်မှတ်ပါမယ်။ဂျာနဲ့အမွေပေါ်စီမံခံခွဲမှုတွေပစ္စည်းလဲရောရလိုမှုတွေပစ္စည်းခွဲအမိတ်ဒီဂရီမတောင်းအဲ့ဒီကတောင်းလာတယ်။အဲ့ဘက်လက်စီနဲ့တရားဝန်ကြောင့်မှတော့ပြဿနာလေးနေနေရှိနေ။တက်လာရင်စီစစ်တယ်စီစစ်ပြီးရင်ကောက်ကောက်လာခေါ်တယ်။ကောက်ဝင်နေသေးတယ်။ခေါ်ပြီးတဲ့ခါကျမှအကယ်များဖေးပိုင်နဲ့ဒီကိုသားတယောက်တည်းကရှောက်လိုက်ကျန်တဲ့သားကန့်ဝတ်လို့ရအောင်ကန့်ဝတ်လို့30ရက်ခေါ်ပေးတယ်ခေါ်ပေးမှပုံစံကလေးကိုပြောင်းပေးတယ်ပြောင်းပေးပြီးတော့ကျွန်တော်ကမူလဟာကိုပြန်ဖြတ်ပြင်တယ်ဒါအမွေဆက်ခံရင်းအတွက်ထုတ်ထားတဲ့ညွန်ကြက်ကျက်အရာဆောင်ရွက်ပေးတယ်လက်ရှိဆောင်ရွက်ပေးနေပါတယ်နောက်တစ်ခုကပုံစံ9တီကိုလုပ်ပိုင်ခွင့်တွေကိုရောင်းနေပေါင်းနေငားတယ်လဲတဲ့ပေးကန်လုပ်ငန်းစဉ်တွေတည်ဝင်စာချုပ်ချုပ်ဆိုမှတ်ပုံတင်ခွင့်ပေးပြီပြည်ကမှာလုပ်ငန်းစဉ်6ခုသတ်မှတ်ထားပါတယ်ပထမမြေပြောင်းလဲမဲ့နောင်းမဲ့ဝဲမဲ့ပောင်းမဲ့မြေကွက်အတွက်အားလုံးပဲဖြစ်ဖြစ်ဒစိတာဖြစ်မြေပုံစိပြန်ကူရမယ်ဌာနညက်ကျင်နေရပါမယ်နောက်မှကျွန်တော်ကတန်ဖိုးသတ်မှတ်မယ်ဘိုးလက်စီရဲ့ညွန်ကြက်ရဲ့ညနောက်19ရနို့နယ်လက်စီရဲ့သတ်မှတ်ပေးမယ်တော်စုံလုံးနေစစ်ရသတ်မှတ်တဲ့နီလန်းတွေမပေါ့တိမထဲပဲသူကလုပ်ငန်းစဉ်မပေါ့အဲ့မှာအနေကျဖြစ်တဲ့အတွက်ပြဿနာလေးအများကြီးရှိတယ်။ဘုဆုံးမသတ်မှတ်သေးတဲ့မြို့နယ်တွေအများကြီးရှိတယ်။အဲ့သတ်မှတ်ပြီးအဲ့သတ်မှတ်တန်ဖိုးရအခုံကြီးဌာနမှာတစ်ကောဝင်ရမယ်။ဒီရကိုင်းတော့ဝဲတော့မှာအခုံကြီးရတဲ့သူ့ရဲ့ဌာနရဲ့ procedure ရနောက်ဝယ်ကုန်နေဝယ်ကုန်နေကောက်မယ်။ဒါလည်းကျွန်တော်ရှောင်လို့မရနိုင်ဘူး။ဒါ ई ဆောင်ရမှာပဲ။အဲ့ဒါတွေပြီးသွားပြီတစ်ကောရရင်အဲ့တစ်ကောမှာစာချုပ်ချုပ်ဆိုရမယ်။ပြမီလို့သဘောနဲ့မီမီလို့ဆောင်လို့မရဘူး။ရကြီးလျက်စီရှင်းပါမှာချုပ်ဆိုရမယ်။ရကြီးလျက်စီဖွဲ့ဝင်၃ပါဝင်ရေလွှဲမှာထိုးရမယ်။နော်ဒါကိုဘိုးလျက်စီရဲ့ညရဲ့၃မြင်းသော19ရာဘာလီစစ်မယ်။ဘလို့လုပ်မယ်ညင်းပယ်မယ်ဆိုင်ငတ်မယ်ဆိုတာဒီပါပါတယ်။အဲ့လိုစာအုပ်ချုပ်ပြီးတော့ရကြီးလျက်စီကအတီးပြုတ်လိုက်ပြီးမိမိရှင်းပါလို့ချုပ်ဆိုရောမှန်ကန်ပါလိဆိုရထောက်ခံချက်ရပြီဆိုတဲ့အခါမှာမြို့နယ်လျက်စီရင်ဌာနမှာစာချုပ်ကိုမှောက်ပုံတင်ရမယ်။အဲ့တွေဌာနကတိကျညွှန်ကြားချက်ထုတ်ပြန်ပါတယ်။အဲ့လိုထုတ်ပြီးရင်တော့ကျွန်တော်ကအဲ့စာချုပ်နဲ့ပူးပြဲပြီးတော့ပုံစံ9ကိုနာမည်ပြောင်းရပါပြောင်းတဲ့အတွက်ကျွန်တော်လုပ်ငန်းစဉ်6ရာမှာဌာနညွန်ကြက်ကျဲအရာလောက်ရမှာကနှစ်ချက်ပါတယ်လက်စီညွန်ရဲ့အရာလောက်ရမှာ3ချက်ပါပါတယ်နော်ဒီစကောင်းကတော့အခုရှင်လက်ညွန်ကြက်ကျဲနဲ့သွားပါမယ်ဒီကြားနောက်ကျွန်တော်ကဒီလုပ်ငန်းစဉ်6ပါမကြော်မလို့မချင်းပုံစံ9နာမည်ပြောင်းခြင်းမရနိုင်ပါဘူးဘာကြောင့်လေအမေလို့ပန်ခွင့်ကိုဒီလိုအဆင့်ကြီးများသွားအောင်ဘာကြောင့်ကျွန်တော်ဒီလိုလုပ်ရလဲသူ့ရဲ့ဥပဒေကသတ်မှတ်ထားလို့ဖြစ်ပါတယ်ပုံမှန်ကခါဝင်းမှာဘယ်လိုပါလဲလေအမေလို့ဝင်ရရှိသူဟာလေအမေအားလုံးပဲဖြစ်ဖြစ်တစ်စိတ်တစ်ပိုင်းဖြစ်ဖြစ်လုပ်ပန်ခွင့်ကိုသတ်မှတ်ထားတဲ့စိတ်ကြံပြန်နေကြီးရောင်းချခွင့်ပေါင်နံခွင့်ငါးရန်လဲလဲခွင့်ပေကန်ခွင့်ရှိတယ်ဆိုသတ်မှတ်ထားတယ်အဲ့ဒီအချက်ရပုံတော်ကနေရတဲ့တောင်းလေသမားကအဲ့ဒီကတော့ရောင်းတာကြီးပေါင်တာကြီးကိုလုပ်ခွင့်ရှိတယ်လုပ်ခွင့်ရှိပြီးတော့သူ့ကိုဘာနဲ့ပြန်ထင်းကြော်တာလဲပုံမှန်စနစ်ခန့်ငယ်မှာ
ဒီလုပ်ပိုင်ခွင့်ကြီးပေါင်နိုင်ငံတွေလုပ်တဲ့ခါမှာတော့နော်ဒီဈေးကောင်းကောပေါ့ဒီဈေးဥပဒေအသမတ်တဲ့ဈေးကောင်းကောနဲ့ဌာနကအသမတ်တဲ့မှတ်ပုံတင်ကောပေးဆောင်ပြီးတော့မှတ်ပုံတင်ရမယ်ဘယ်လိုလုပ်ရမှာလဲလေယာဉ်မြေလုပ်ပိုင်ခွင့်ပုံစံကိုရရှိထားသူဘက်ကပဲလုပ်ရမယ်အဲ့မှာယောက်ျားစီရောလို့မိမကြံခဲ့မယ်ယောက်ျားမိမတို့သာမီးကြံခဲ့မယ်ဒီကိစ္စကြီးတော့ကိုဆက်ပြီးသွားမှာအမွေဆက်ကိုင်းကိစ္စကြီးမသွားရမယ်နစင်ပြသွားတယ်ပေါ်တော့ရရတဲ့ပုံကမရှိရင်သူ့ရဲ့အမွေစက္ကန့်သူကစက္ကန့်လမ်းမှာတောင်းပြီးမှဒီကိစ္စကြီးဆက်လုပ်ရမယ်ဆိုတဲ့သဘောကိုကျွန်တော်ပြဆိုထားပါတယ်။အဲ့မှာရောင်းချပေးကမ်းလဲလဲလွှဲပြောင်းတာကိုတတိုင်းလုပ်လို့မရဘူး။စာအုပ်ချုပ်ရမယ်။ရက်ကြီးလက်စီရှင်းပေါ်မှာချုပ်ရမယ်။ချုပ်ပြီးတော့ဂျပန်120တွင်ဦးစီးဌာနရုံးမှာအမှတ်ပုံတင်ရမယ်။တင်ပြီးတော့မှဒါကိုနမ်းမယ်ကျွန်တော်ကနေပြီးတော့ပြောင်းလဲပေးဖို့ဆက်လျှောက်ရမယ်။ဒါကရောင်းချပေးကမ်းနဲ့လဲလဲတယ်နော်လွှဲပြောင်းခြင်းနဲ့ဟောတာအားရန်နဲ့ပုံရံနဲ့ဆိုအဓိပ္ပာယ်မျိုးဖြစ်သွားတယ်ငါလို့ရှိရင်တော့သူ့ကိုနာမည်ပြောင်းမှုပေးဘူးစာအုပ်ချုပ်မယ်ဖတ်မှုတင်မယ်အဲ့လိုပဲပုံနိုင်ခြင်းတူတယ်စာအုပ်ချုပ်မယ်ဖတ်မှုတင်မယ်ဒါပေမဲ့တက်ပြီးတော့ကျွန်တော်ကနာမည်ပြောင်းမှုပေးဘူးအပေါင်းဆုံးကာလမှာသူပြန်မရွေးလို့သက်ဆိုင်တဲ့ဘက်ကလီလံပြင်ပြင်မယ်နောက်တစ်ယောက်ကိုအရင်းတို့ခတ်မယ်ဆိုရင်တော့သူ့ကိုကျွန်တော်ကဘာကသတ်မှတ်ထားတဲ့ပုံကိုလည်းမပြောဘူးအဲ့တော့သူကြတာပေါင်နံထားတော့မှပေါင်နံတဲ့ပုံကမျိုးမှဆက်လက်ဆက်ပြုံးမရှိတယ်ဒါကကျွန်တော်ကသူ့ရဲ့ပေါင်နံချင်းဒါကလည်းကျွန်တော်ကတရားဝင်ပေါင်နံခဲ့ရင်နော်ပေါင်နံတာလည်းဘာမှပဲပေါင်မှာမဟုတ်ဘူးကျွန်တော်ဂျန်တဲ့ပုံကမဟုတ်ဘူးအစိုးကဘန်နဲ့ပဲပေါင်အဲ့လိုဖြစ်တယ်ပုံကလည်းချင်းပန်တော့ပါဖြစ်တယ်ပုပ်ရရင်ပေါင်တဲ့ခါကျတော့ဓာတ်ကြီးလိုက်လာလို့မရတော့မရတဲ့ပြင်ကိုမြေပါလိုက်ရတယ်။လေပြန်ငွေပြန်ရော့ငွေဘလောက်ပေးရော့လေယူကပေါင်ထားတယ်။အပေါင်ပတ်စံပြန်ယူရင်လေပန်းရမယ်။ဒါနဲ့ဝါတဲ့အတွက်ကျွန်တော်ကဒီနီယူပလီ48ရာသတ်မှတ်ထားချက်ကိုလက်တွေ့ဖြစ်စင်နဲ့ချိန်ဆက်လို့မရသေးဘူး။လက်တွေ့ဖြစ်စင်ရတော့မြေအပ်ရမယ်။အစိုးရဘာလည်းမဟုတ်ဘူး။ပုပ်ရကြီးမှာပေါင်တယ်။ဘယ်အစိုးရဘာမှလက်မကောင်းဘူး။အစိုးရဘာလက်ခံရင်တော့လေသမားကတယ်။ဘာလို့သူဆက်လို့ရတော့အဲ့တော့ညွန်ကြဲချက်တွေထွက်လာပါလေပထမနေ့မြင်းသော29ကျေးဝလက်စီကနေအစူပြပါမယ်လေအဲ့တော့မြို့နေရတက်ပြရမယ်အဲ့မှာအားနေချက်ကအဲ့ဒီညွန်ကြဲချက်ကတဆုံမတော့ရယ်ညွန်ကြဲချက်နဲ့ပတ်သက်တဲ့လုပ်ငန်းစဉ်တွေကိုမထုတ်ပြောင်းလုပ်ငန်းစဉ်တွေမထုတ်ပြောင်းတဲ့အတွက်ဘယ်လိုတမို့ဖျက်မယ်ဘာလုပ်ရမယ်ဘယ်လိုစုံလို့ခွဲမယ်ဆိုတာညမလုပ်နိုင်တဲ့အခါမှာအားနေချက်တွေဖြစ်ပေါ်ပြီးတော့တရားတပုတ်စမ်းနေအများကြီးကျွန်တော်တွေ့နေရ39ကဒီစာအုပ်ချုပ်တဲ့အခါမှာဘယ်လိုလုပ်မလဲဆိုတော့ညွန်ကြက်ကြက်လေးလက်ပေါ်တော့စိတ်ပါတယ်နောက်တစ်ခါ400နာမည်ပြောင်းပေးတယ်နာမည်ပြောင်းတဲ့အခါမှာဘယ်လိုလုပ်ရမလဲဆိုတာလေအဲ့တော့သူ့ကိုပြန်ကြည့်လိုက်ရင်ပထမဆုံးကမြေကိုဆောက်ကူရမယ်လွှဲပြောင်းတဲ့အတွက်တမိုးတင်မယ်စာအုပ်ချုပ်မယ်မှတ်ပုံတင်မယ်ဒီမင်းပုံစံခொနစ်ပြောင်းမယ်ဒါကသူ့ရဲ့ကျွန်တော်တို့က process ပေါ့တမှုစာပြီးသမားပြီနေမင်းဆောင်99ရက်တမှုသတ်မှတ်တဲ့အတွက်ဘာဖြစ်လဲအဲ့တမှုရတသိခွန်ကဘယ်လောက်ဆောင်ရမလဲပေါ့မင်းကဘယ်လောက်ဆောင်ညွှန်ချက်ကြီးထုတ်ပြန်တယ်ထုတ်ပြန်တဲ့အတွက်လားဌာနကသတ်မှတ်ထားတဲ့အခါတွေပါအခုတော့ဒေသခေါင်းက400ကျန်လို့ပြောပါပြီပေါ့မင်းကတော့ဌာနသတ်မှတ်ရဇာရပေါ့မင်းကပေးရအဲ့မှာဒီမှာပေါ်ပြမထားဘဲနဲ့ပြရတဲ့ရောင်းမဲ့ကူနေရှိပါတယ်ကိုဝယ်တဲ့ငွေသည်ဘူးဘူးမဟုတ်ဘူးเนาะအရင်အခွန်မဆောင်ထားတဲ့ခွန်ရလမ်းမပွက်တဲ့ငွေဆိုရင်အရင်တော့ကျွန်တော်က 3% လောက်ရှိတာပေါ့အခုဆို 6% နေပဲဖြစ်လာပြီတော့ဆောင်းချုပ်တယ်ဆောင်းချုပ်တော့လက်ကြီးရက်ကြီးလက်စီကိုကျွန်တော်ခွင့်အားအားထားဒီမြေရနိုင်ငံသားဟုတ်မဟုတ်မြမြောက်ကမှရှိမရှိပုံစံခွင့်ပါလေအေကမမမဒီပုံကိုတွေကချုပ်ဆောင်နေတဲ့ပုံကိုနိုင်ငံသားဟုတ်မဟုတ်ဒီတော့မဟုတ်ကျွန်တော်ကမြန်မာစာနဲ့ရေးမိဓာတ်ရီကိုပြန်စစ်မယ်ပြောမှာနော်တော့လက်မှတ်ထိုးမယ်တော့မှာဥက္ကရာပါရမယ်ဒွင်းပါရမယ်အဖွဲ့ဝင်တဦးပါရမယ်အဲ့ဆုံးတော့လေချိုးဆိုးရနေမှာရက်ကြီးလေစီကတော်တော်အာနာပေးထားတဲ့ဘောပြရတယ်ကျိုးဆိုဖို့ကျွန်တော်ပထမတည်းကတတိကောင်းကတ်ထားတဲ့စာချုပ်ပါစာချုပ်ရေးပြီးတဲ့အခါသူ့ရှိူတဲ့
မြေပုံတွေပါမယ်ကာကန်ရှင်နှစ်ဖက်ထောက်တာတွေပါမယ်အဲ့ဒါကိုကျွန်တော်ကရက်ကြီးလေစီကစစ်မယ်ဘုံစုံခုနှစ်တကယ်ရှိတာလည်းပို့ဖို့သူ့ကိုယ်စလဲမှာတင်ပြခြင်းဖို့မဟုတ်เนาะအဲ့မှာတော့ကျွန်တော်ကဓာရီကိုရွေးဓာရီကိုကျွန်တော်ကဖော်ပြပြီးတဲ့ခါမှာသူတို့မှာသုံးချက်လုံးမယ်ကျိုးဆုံမှုကိုအတည်ပြုမယ်ထောက်ခံပေးမယ်သူတရားသူစစ်စစ်တဲ့ချက်တွေမမှန်တဲ့အတွက်ကျိုးဆုံကိုမပြူးဆိုညင်းပလိုက်မယ်ဟုတ်ညင်းတယ်ညင်းတယ်မှတ်တမ်းရင်းမယ်အတည်ပြုရင်အတည်ပြုကြောင့်ကျိုးဆုံချင်းမှန်ကြောင့်မှတ်တမ်းရင်းမယ်ပြီးမှအကန့်ကွက်ချက်တွေပေါ်လာမယ်ပေါ်ရင်တော့မင်းတို့လေယာဉ်မီဥပဒေရရှင်းမလားမင်းတို့ရင်းရှင်းမလားတရားမှရှင်းမလားတွားရှင်းရှင်းပြီးမှပြန်လာခဲ့မရှင်းမပြီးမချင်းမင်းတို့ကချုပ်စုကိုမပြူးဆိုပြီးဆိုင်ကန်ထားမယ်။အဲ့တော့ဒီစာချုပ်ကိုတည်ပြုပေးတယ်။စာချုပ်ကိုချုပ်စုညင်းကိုညင်းတယ်။ဆက်ပြီးတော့ချုပ်ကိုမပြူးဆိုင်ကန်ထားမယ်။အဲ့အာနာ၃ရက်ကိုကြက်ကြီးလေစီကကျင်းသုံးကိုကြီးတယ်။တော်တော်လေးအာနာကြီးရဲ့အနေလားကောင်းထင်ထားလို့ရတယ်။ပြီးမှရက်ကြီးလေစီကနေတည်ပြုလိုက်ပြီဒီစာချုပ်ကိုချုပ်စုကိုပြူလိုက်ညနေလေစင်းလာတော့မှအမပေါ်တော့တင်ပဲညကြက်ကြက်ထုတ်ပြန်လာတယ်အဲ့တော့မှဒါတွေ तू ကဘာလုပ်မလဲဆိုတော့အချက်လေးချက်လုပ်ပါမယ်အမပေါ်တင်ပေးဖို့အတွက်ကိုစီစစ်မယ်လက်ခံမယ်တော့မှညင်းမယ်အမပေါ်တင်ပေးမယ်ပြီးမတန်းရေးမယ်တော့အမပေါ်တင်ပြီးတော့ဆက်ရုပ်ဘတ်ထုတ်ပေးလိုက်မယ်အဲ့ဒီမှာကျွန်တော်ဥပဒေရသတ်မှတ်ထားတာရှိပါတယ် तू ကဥပဒေရဆိုတော့လေယာဉ်မီဥပဒေရမဟုတ်သူတို့ရဲ့ဌာနညွန်ကြက်ကြက်ရပို့လာမယ်ရောင်းဝယ်ဆိုရင်ဝယ်ရပုံကလားရောင်းရပုံကလားဘာလို့လဲလဲချင်းဆိုရင်လဲလဲတဲ့ပုံကဆိုအမြောက်ဆုံးပြုတ်သွားမယ်ပေးကန်ကြီးကလက်ခံတဲ့ပုံကပဲလားပေးတဲ့လူမလားဘူးစသည်ဖြင့်ကျွန်တော်ကသတ်မှတ်ထားတယ်သတ်မှတ်ထားတော့ဘာလို့ तू ကဦးစားပေးသလဲဆိုတော့မူလပုံစံနဲ့ပောက်ထားတဲ့ပုံကမပါဘဲနဲ့လာတယ်မှတ်မူလားတင်လဲရတယ်ဆိုတဲ့သဘောကိုကျွန်တော်ကနေပေါ့ပြောထားခြင်းဖြစ်ပါတယ် तू ပြောတာတော့ तू ပြောတာကျွန်တော်စီဗီတကူဝက်ရှော့တကူမှာဆွနေကြတာပေါ့နော်ဆွနေကြအဲ့ချက်ကိုကျွန်တော်ပြန်ဖန်တာပေါ့ကာကန်ရှင်းနေခွင့်ရင်းနေလာတယ်ညောင်းမှုပြုဝယ်လို့ပြုလာလို့ရဘယ်လိုမှုအချိုးခံလမ်းရှိတဲ့ပုံကိုမီးစုံမစုံလာခွင့်ရှိရမယ်ဆိုတော့သူတို့ဘက်ကပြန်ဖြေတာကညောင်းနေဝယ်တဲ့လူညောင်းနေပုံကိုကြီးကညင့်နေမယ်ညောင်းနေပုံကိုကြီးကလည်းရောင်းပြီးလိုက်ကြည့်နေမှကြည့်မယ်အဲ့ချက်ကဝယ်လူမနစ်တော့အောင်အတွက်သူလုတ်ပါတယ်ဆိုတော့ကျွန်တော်ကစကန်တော့ပေါ်လာတာပေါ့ဟုတ်ပြီညောင်းသူမလာဝဲနဲ့တင်ပြလို့ရရင်စာချုပ်မပုံတင်တဲ့အခါမှာရောရောင်းလို့မလာဘဲနဲ့ရသလားအောက်မှာချုပ်တဲ့အခါမှာရောင်းလို့ပါမလဲရသလားဆိုတော့အဖြေမရှိဘူး။ဘာကြောင့်လဲ။ကြေးဝါလဲစီမှာချုပ်ဆိုတော့နှစ်ဖက်ကာကန်ရှင်လို့ပြောတာ။မြို့နယ်ကျမှရောင်းလို့ဖဲတဲ့အခါမှာဒိဗ္ဗတိမျိုးဖြစ်တယ်။စောစံနဲ့မှတ်ဖို့နေဥပဒေရဆိုတယ်နှစ်ဖက်လုံးဆက်ရမှာရောင်းတဲ့လူမှန်မှန်မှန်။အဲ့တော့တို့ကလင်မအကျိုးကိုလိုလားတဲ့ပြောနေမယ်။ချိတ်ဆက်တည်းကဖြေဘာမှမထူးနော်ဘာမှမထူးတွေ့အမမရောင်းသူမပါပဲနဲ့အမှတ်ပုံတင်မင်းနေနေအောက်မှာလဲချုပ်ဆုံနေတယ်လို့ပြောလိုက်တေဝရပုံကိုအတွက်လဲတရားဝင်သွားမယ်ပုံစံကလေးမရှိဘူးပြောင်းသွားတဲ့ပုံကိုကြီးကလဲတရားဝင်သွားမယ်ပုံစံကလေးရှိခဲ့တဲ့ပုံကိုမူလရောင်းခဲ့တဲ့ပုံကိုမလာလဲစောက်ချုပ်လို့ရမယ်မှတ်မှန်လို့ရမယ်ဆိုရင်လေကောင်းလေးအများကြီးလွယ်သွားတာပေါ့အဲ့လိုလဲတိတိကျကျပြောမထားဘူးပြောမှလာတဲ့အတွက်ကျွန်တော်ကအားနည်းချက်ကြီးရှိလုံးပဲလို့ပဲသုံးသပ်ပါတယ်။နောက်ကျတော့ပုံစံခွင့်ကိုကျွန်တော်ကအမိပြောတဲ့ကောင်မှာအခုလို့ကျွန်တော်တင်ပြခဲ့လို့ပဲတရားအောင်ဆွမှတ်ချက်တွေရတယ်ပြောင်းပေးမယ်။930နော်ကျွန်တော်ကနေပြီးတော့လောက်ကပြောင်းသွားတဲ့အတွက်လည်းဒီအခြားနည်းသုံးလို့လည်းပြောင်းမယ်။နေရာမူရင်းရတယ်နာမည်ပြောင်းမယ်။မွေးဆက်ကမထောက်တာရပြောင်းမယ်။နောက်ပေါက်ငါလည်းပြောင်းမယ်ဆိုပြီးတော့ကျွန်တော်ကပြောင်းဖို့က5မျိုးလောက်ရှိပုံစံခွင့်ကိုနာမည်ပြောင်းနိုင်တဲ့ဟာအမျိုးလောက်မှာရောင်းပေါင်ငါးနဲ့ပတ်သက်ပြီးတော့ဒါကိုကျွန်တော်ကနာမည်ပြောင်းမယ်ဆိုရင်တော့ဇာယုတ်ဆရာနဲ့ပြောင်းကြရတယ်ပေါ့နော်ပြောင်းတော့ပုံစံ9နဲ့ရှောက်မယ်ဒီမှာမူလပုံစံ9 105အစ်စ်လို့တဲ့ပုံစံ105ဇာချုပ်တွေဒါကြီးတွဲတင်မယ်အဲ့တော့အရာတွေကိုမြို့နယ်လက်စီအင်းကစစ်ပြီးတဲ့ခါမှာဒါတွေကိုအမှတ်ပုံရေးပေးသွင်းစီပြီးတော့ကျွန်တော်ကနာမည်ပြောင်းပေးမယ်ပြောင်းတဲ့ခါမှာထူးခြားချက်ကအရင်တော့ပုံစံ9ကိုနာမည်ပြောင်းဖို့ဖြစ်ပြီးပေါ်တော့ကိုနာမည်တက်ဖို့ပြီခန်းလေးစီဒီပြည့်ရမှာလောက်ရတယ်အခုတော့မို့တော့ရောင်းမောင်းငန်းနဲ့ပတ်သက်ညွန့်နယ်လေးစီရပဲတောင်းခံလောက်ရမယ်ပြီးမှမိတို့နာမည်ပြောင်းတဲ့အကြောင်းခန်းလေးစီကိုတင်ပြတည်င်းပုံနဲ့လုံတော့လေ
ခိုင်ရည်စည်းတင်မို့မလို့ဆိုတော့သတ်မှတ်တာတွေ့ရှိရတယ်အဲ့တော့ကျွန်တော်ကဒီမှာနေရာမြေဥပဒေကိုပြင်ဆင်တဲ့ဥပဒေဖေဖော်ဝါရီလ14ရက်နေ့မှာထုတ်ပြန်လာပါတယ်ဒါလည်းအားလုံးသိတဲ့အတိုင်းပဲကျွန်တော်ကဒီထပ်ပြီးတော့ဖြစ်တဲ့အချိန်မှာမင်းတို့ကျွန်မြေတို့တိုင်းကျွန်မြေတို့ခြေပေါင်းတောင်ကျွန်မြေတို့ဝင်းဖွင့်ပါတယ်ဖွင့်တဲ့အတွက်ကျွန်တော်ကမင်းတို့ကျွန်မြေနဲ့ကိုင်းကျွန်မြေကိုခွဲခြားလိုက်တဲ့အတွက်ဘာထူးကြွားရလဲဆိုတချို့မရိုးသားတဲ့လေစီရဲ့အနိုင်ကျင့်မှုတောင်သူတွေမခံအောင်ယနေ့ကျောင်းတို့မကွေးဘက်တို့တချို့နေရာတွေမှာခိုင်းမြေတွေရှိတယ်ကျွန်တော်ကတာဘက်တွေရောရောက်ရောက်တော့မိုးလေးမှရောက်ရောက်တယ်ရေကြောင်ဝိုင်းပြန်ပေါ်တယ်မူလလောက်ွက်တွေတိုင်းကစင်းဝင်းသူပဲပိုင်ကြီးရှိတယ်ဥပိုင်နံပါတ်ရှိတယ်ပြည်စားရှိတယ်ဆက်လို့တယ်မရဘူးလေစီကဒါရောက်မြုပ်သွားတယ်မြုပ်သွားတဲ့ကပြန်ပေါ်တော့ကျွန်းမြေပဲကျွန်းမြေဖြစ်တဲ့တုန်းကလေစီရဲ့ခုမြင်တဲ့ချာမင်းတို့အတူပြုကြတော့အဲ့တော့မင်းတို့ဘလူးမမလုံးနဲ့ရံမွေထည့်ရင်တော့လောက်ရမယ်အဲ့မိုးနဲ့ကျွန်တော်အနေနဲ့လာတယ်အများကြီးဦးကြတော့မဟုတ်တော့မင်းတို့ကျုံးမြေဆိုတာကပုံသဏ္ဍာန်နဲ့အမြဲတမ်းပြောင်းနေရောက်တော့မြုပ်သွားတယ်ဒါကြရမင်းတို့ကျုံးပုံသဏ္ဍာန်ပြောင်းဘူးပြန်တည်တယ်မလို့အတိုင်းဖြစ်တယ်ကောကန်ကျုံးကမင်းတို့ဒီမင်းတို့ကျုံးမြေပုံသဏ္ဍာန်ခဏရရမယ်ကျန်တဲ့ဟာကိုကဲလို့မရအောင်ဆိုပြီးသတ်မှတ်တဲ့အတွက်ကျွန်တော်ကမင်းတို့ကျုံးမြေနဲ့ကန်ကျုံးမြေခွဲတယ်လေသမားရဲ့ခံစားခွင့်နည်းနည်းညံ့မှုကြီးပြန်ပြီးကာမိသွားပါချစ်ဘောင်းတောင်ရမီကိုသတ်မှတ်လိုက်တဲ့အတွက်ချစ်ဘောင်းတောင်ရမီကိုဘယ်လိုပေးမလဲဘာလုပ်မလဲဆိုတဲ့ဟာ new way မှာအပြည့်ဆုံးပေါ်ပြလာတယ်။ဘူလာတော်မပါခဲ့ဘူးချစ်ဘောင်းတောင်ရမီပရမ90နှစ်။အဲ့တော့ဒေသခံတိုင်းရင်းသားတွေချစ်ဘောင်းတောင်ရရှိတဲ့တောင်ငယ်သမားတွေအတွက်ကိုကျွန်တော်အကျိုးကျေးဇူးရှိလာပြီးရောလုပ်နိုင်တယ်။တချို့လူမျိုးစုတွေကလည်းဒါကိုအားရတဲ့သဘောရှိတယ်။သူတို့အားရတဲ့လုံကြီးစွာကျွန်တော်တို့ new way မှာပြည့်စုံအောင်ပြန်ထမ်းပေးဖို့လိုတာပဲရှိတယ်ဆိုတော့တွေ့ရပါတယ်။နော်အဲ့တော့ကျွန်တော်ကဒီဟိုကနေပြီးတော့အစ်စ်ပေါ်တဲ့မြေကြီးနိုင်ငံတော်ပေါ်တဲ့မြေကြီးစီကံပြည့်မြေကြီးအစ်စ်ပေါ်တဲ့မြေနဲ့ပတ်သက်ပြီးဖို့အချက်၅ချက်သတ်မှတ်ထားတယ်။အဲ့ဒီမှာအကြောင်းလူမရှိလို့ရှင်သက်ဆိုင်ရာကြီးရောအုပ်စုမှာအခြေချနေတယ်နော်။အကြောင်းလူမရှိရင်အကြောင်းလူရှိရင်တော့တခြားလူပေါ့လေ။အဲ့မှာစာတက်ပြည်တယ်မြေတီရဒေသတွေအခြေချနေတယ်မြေမဲ့ရပဲဦးစားပေးရမယ်။ညတော့တော့ဘလူဝဲလို့ပြောမထားဘူးဥစောစောပေးလိုက်ရတယ်ဥကင်ရွှေပေးလိုက်ရတယ်ဥတော်မို့တော့ landless farmer တွေပဲပေးရမယ်ဆိုပြီးတော့သတ်မှတ်ချက်ကထူးခြားချက်ကလေးပါလာတယ်နော်နောက်တစ်ခုကကျွန်တော်ကပုံမှန်30ပေါ့ပုံမှန်4 5 6 9 10 9ပဲပန်းကြီးများကြီးမြေလူကျွန်းကြီးနှစ်ချစ်ဘောတော်ရဆက်ပြိုးချင်းနဲ့မသက်ဆိုင်စရာအဲ့ဒီမှာကျွန်တော်တော်တော်လေးပြဿနာတက်တယ်ပုံမှန်4ပုံမှန်5ပုံမှန်6ပုံမှန်8 9ဆိုတော့ဘာပြောတာလဲပုံစံခွနစ်ကိုဘလူတွေရှောက်ထားနိုင်တယ်ဘလူတွေကိုပေးမယ်ဆိုတဲ့အချက်တွေအဲ့မှာပုပ္ပဝကိုကပုံစံလေးရတဲ့ပုပ္ပဝအခွင့်ကြီးပထမလာအဲ့ဒီဟာတွေဟာမြေနုကျွန်းနဲ့ရှင်ဘလောင်ရနဲ့မသက်ဆိုင်ဘူးဆိုတဲ့အတွက်မြေနုကျွန်းမြေပုံစံခွနစ်မေးရောက်ဒါတော့ထားဒုတိယတရားမေးလုတ်ပိုင်ခွင့်ရသည်အခွင့်ကြီးကိုပုပ္ပဝကိုပုပ္ပဝကိုမရအောင်မြေနုကျွန်းကမရတာပြဿနာမရှိဘူးဘာမတည်မဲတဲ့အတွက်ရောင်းလာပြီးပေါင်လာပြီးအဲ့ဒါလေလုတ်ကမရှိဘူးဒါထားရတော့ဟုတ်ဒီနေ့တခါပြီးမှာရှုဘောင်းတောင်ကကြာတော့မျိုးပလာသုံးနေသူ့ကိုပုံစံခွင့်လည်းမပေးဘူးဒါဆိုရင်ပုံမှန်30ရတော့အဲ့လိုပဲပုံစံခွင့်လည်းမပေးဆိုပဲကျန်တဲ့ပုံမှန်9ပါကိုရောင်းဝယ်လွှဲပြောင်းအမှုဆက်ကနာနေမရဘူးဆိုတဲ့အခါမှာအဲ့မှာကျွန်တော်ထင်ပါတယ်တိုင်းရင်းသားလူမျိုးရင်းနဲ့ပြဿနာတက်မယ်တောင်ရဆိုအမှုဆက်ကနာပဲဆိုလို့ရှိမှာအဲ့တော့တောင်ရလို့ပေါ်ပြကထားပြီးတော့အမှုဆက်ကနာမပေးဘူးဆိုတဲ့အခါမှာပြဿနာနည်းနည်းတက်နေတဲ့အနေထားကိုသွားတွေ့တယ်ပုံမှန်30ပတ်တိုင်းကြည့်ရ။နောက်ကျွန်တော်ရင်တော့ဥစည်းရဏသတ်မှတ်တဲ့ဟာကိုဥစည်းရဏမဟုတ်ဘူးဒီဇက်ပရိယသတ်မှတ်တဲ့ဒဇဂေါဆိုပြီးပြင်ပါတယ်။နော်။တော့လေယာမျိုးရာရသီနာနေပြီးအခြားသီနာကိုနော်အခြားသီနာဆိုအနည်းရှိဘူးမိမရပြောင်းမဆိုင်အောင်ဒါမျိုးတွေကျွန်တော်သတ်မှတ်ထားပါတယ်။ပုံမှန်ဆက်သုံးတော့ကျွန်တော်ပြောပြသားပဲ။လေယာမျိုးနဲ့ပတ်သက်ပြီးမီးလို့ဆိုလေစီဖွဲ့အစင်းလင်းကဥပဒေနဲ့ချမှတ်တော်မျိုးနာခံရမယ်လေစီဖွဲ့အစင်းလင်းကစီမံခန့်ခွဲနည်းလမ်းများနဲ့ညီချတော်တော်အမိန့်ကိုလိုက်နာရမယ်ဆိုရင်တော့စီကံပြက်တွေပါကိုတင်ယုံချလို့ရတယ်ဥပဒေနဲ့အညီဆိုရတဲ့ဥပဒေကပုံမှန်စနစ်ပေါ်မှာစနစ်က73နဲ့မဆိုင်ဘူး19နဲ့ပဲဆိုင်သွားလိမ့်မယ်ကျွန်တော်ကဒါအရင်ကဆိုရင်အမှုဖြတ်တာကိုပုံမှန်ဆက်ချက်က
ဘလို့အခုတော့မြို့နယ်လက်စီကိုတောင်းဝန်ပေးတယ်အဲ့တော့ပုံမှန်စကူကလည်းဟိုလက်စီကိုကွန်ပျူတာတောင်းဝန်မယ်ဟာကိုမိရတော့ကွန်ပျူတာတောင်းဝန်မလို့မြို့နယ်လက်စီရအရေးယူနေတယ်ဆိုတာပြန်တဲ့ချက်တွေလုပ်လုပ်ငန်းပို့လို့ရပါမယ်ပုံမှန်20ရတော့ကျွန်တော်ပြောခဲ့ပြီးသားပဲပုံမှန်20ခါကွေးကဒီလိုကိစ္စအဲ့တော့ကျွန်တော်တို့ကထူးခြားချက်ကလေးတော့ပါတယ်တော့ပါတယ်တော့အပြည့်စုံမပါဘူးနေရာမျိုးဥပ္ပိပြင်လာပြတဲ့ကောင်မှာရှုပ်ထွေးနေတဲ့ကျန်းနေတဲ့အချက်ကြီးရှိတော့မယ်ဒီဥပ္ပိကမပြည့်စုံနေဘူးဒီဥပ္ပိကိုပြင်လဲတော်တော်ခက်တယ်လဲလဲဝင်တယ်ဒါဆို2018တည်းကဥပ္ပိကျန်းထွက်ပြီးတော့ပြင်လာ2020 3နှစ်ကြာပါတယ်3နှစ်ထိကိုစဉ်းစားတွေးခေါ်လုပ်ကြတဲ့ကောင်မှာထင်တယ်လို့အရာမျိုးဆိုတွေးပါတယ်ဘာလို့ကျွန်တော်ကဆက်လုပ်ကြရှိရဲ့ဒီမှာတော့25-K ကြီးလိုဟာ39-K လိုဟာပါတဲ့တွေတော့ထူးကြပါတယ်ဒါပုံမှန်73ကိုပြန်ပြီးတော့ပြန်နိုင်ခဲ့တယ်ထပ်မပေါ့ဘာလဲပုံမှန်73ကိုဂိုင်တွေကခဲဝင်လို့ကျွန်တော်ယူဆပါတယ်အဲ့တော့ကျွန်တော်တို့ဒီမှာနော်ပုံမှန် 40 လည်းပြန်ဖြတ်ပါတယ်ပုံမှန် 40 မဖြတ်လည်းမထူပါဘူးတော့ဖြတ်ထားတယ်တော့ဒီစုစုပေါင်းပုံမှန်နော်ဒီ40နှစ်လောက်နဲ့ကျွန်တော်ကနေပြီးတော့ပြောင်းလဲပြီးတော့ဒီဥပဒေအစ်ကိုပြဋ္ဌာန်းပြီးပြီမြဲဒီဥပဒေတည်တည်တကယ်တကယ်တော့တောင်တန်းသမားအကျိုးစီးပွားအတွက်လိုအပ်ချက်တွေရှိသေးတယ်လို့ကျွန်တော်သုံးသပ်ပါတယ်